တာပါရှင်ဒီဗီဒီယိုလေးမှာတော့ကျွန်မကကွန်ပျူတာမှာ screenshot ယူတဲ့နည်းလမ်းလေးကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ကွန်ပျူတာသုံးနေနဲ့ screenshot ပေါ့နော်လုပ်ချင်တဲ့အခါမှာဆိုရင်ဘယ်လိုနည်းတွေနဲ့ screenshot ယူမလဲပေါ့ဒါဆိုရင်ကျွန်မကအဆင့်1နော်ဒီပုံလေးမှာဆိုရင်တော့ကျွန်မကဘယ်လိုမျိုးယူမလဲဆိုရင်နံပါတ်1ကfull screenshot ယူနည်းလေးပါဒါကတော့ဘယ်လိုဟာတွေသုံးရမလဲဆိုရင်ကျွန်တော်တို့က window key နဲ့ဒီ keyboard ပေါ်မှာရှိနေတဲ့ window key လေးနဲ့ print screen ဆိုတဲ့ PRDSC ဆိုတဲ့ဒီ key လေးနှစ်ခုကိုတွဲပြီးတော့နှိပ်လိုက်ရဆိုရင်ကျွန်တော်တို့ full screenshot ယူနည်းလေးဖြစ်ပါတယ်ဒီယူနည်းလေးကတော့ကျွန်တော်တို့သူ့ကိုတွဲပြီးတော့နှိပ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့က screen ပေါ်မှာ blink ဆိုပြီးတစ်ချက်ပေါ့နော်အဲ့လိုမျိုးလေးဖြစ်သွားမယ် blink ဖြစ်သွားပြီးအခါကျရင်သူကပုံကိုတစ်ခါရဲသူ့ရဲ့ဒီကွန်ပျူတာမှာရှိနေတဲ့ picture ပေါ်မှာသွားပြီးတော့ save ထားပါမယ်ပေါ့နော်ဒါဆိုရင်ကျွန်မအခုပြထားတဲ့ window key နဲ့ print screen လေးကိုနှိပ်ရုံပါပဲဒါဆိုရင်ဒါလေးကိုကျွန်မကအလုပ်တကူလုပ်ပြပါမယ်နော်ဒါဆိုရင်ကျွန်မကအခုဒီစာမျက်နှာကိုဖြစ်ဖြစ်ကျွန်မ screenshot ယူနေပါတော့ဒါဆိုရင်ကျွန်မဒါလေးကိုဒီကနေပြန်ထွက်ပြီးလည်းယူလို့ရတယ်နော်ဒါဆိုကျွန်မဒီကနေထွက်လိုက်မယ်ကျွန်မkeyboard မှာရှိနေတဲ့ window နဲ့ print screen လေးကိုတွဲနေလိုက်ဒါဆိုရင်ဒီလိုလေးဖြစ်သွားတယ်ဖြစ်သွားဆိုဘယ်လိုသွားမလဲဆိုကျွန်တော်ကဘယ်ထဲကိုရောက်လဲဆိုရင် this PC เนาะကွန်ပျူတာထဲမှာရှိနေတဲ့ my computer တို့မဟုတ် this PC ထဲမှာကျွန်တော်တို့ကဒီ PC ထဲမှာရှင်ဒီဘက်က picture ဆိုတဲ့ဒီဘက်လမ်းကြောင်းပေါ့နော် folder လမ်းကြောင်းလေးမှာဒီ picture ထဲမှာဆိုကျွန်တော်ဘယ်ထဲမှာလဲဆိုရင် screenshot ဆိုတဲ့ folder လေးကိုသွားပါမယ်ဒီထဲမှာသူ့ဘာလို့ auto ရောက်နေရဒါဆိုရင်ကျွန်မအခုယူထားတဲ့ screenshot လေးဒါလေးကကျွန်မစောကကျွန်မဒီ window နဲ့ print screen လေးကိုတွဲပြီးတော့နှိပ်လိုက်တဲ့အခါမှာဒီပေါ်မှာလာပြီးတော့တခါလေးတွားဒီလိုလေးစိတ်ထားတယ်ပေါ့နော်။ Okay ဒါကကြတော့ကျွန်တော်တို့ဘယ်လိုပုံစံလေးလဲဆိုရင်ဒါကြတော့ကျွန်တော်တို့စောကသုံးလိုက်တယ်ဒီကfull screenshot ယူနေပါတော့သူကဒီပေါ်မှာရှိနေကြမြဒီ window ကြီးအကောင်လုံးကို screen အပြည့်ယူရနည်းဖြစ်ပါတယ်။ဟုတ်ပြီဒါဆိုရင်နောက်တစ်ခုသွားရအောင်။နောက်တစ်ခုကကြတော့နံပါတ်2အနေနဲ့ဆိုရင်တော့ screenshot ကို copy ယူလိုက်တဲ့နည်းဖြစ်ပါတယ်။ screenshot ကို copy ယူလိုက်တာကြာသူကတခါတည်းသွားပြီးတော့ picture မှာသွားပြီးတော့မစေဘူးသူကcopy ပဲယူထားတာအဲဆိုရင်ကျွန်မတို့ကကိုကဘယ်နားမှာသွားပြီးတော့paste လုပ်ချင်တယ်ပေါ့နော်လုပ်ချင်တဲ့လမ်းကြောင်းယူပြီးတော့မှချရတဲ့နည်းလေးဖြစ်ပါတယ်အဲ့တော့နံပါတ်2မှာဆိုရင်တော့ကျွန်တော်တို့ကသုံးရမယ့် shortcut key လေးကတော့ print screen ဆိုတဲ့ key နဲ့ key ကိုနှိပ်ဒါမှမဟုတ်ရင် order နဲ့ print screen နဲ့ကိုပေါင်းပြီးနှိပ်လိုက်ရတယ်အော်ဒီနှစ်ခုကကြိုက်တဲ့နည်းနဲ့သုံးလို့ရတယ်ပေါ့နော်အဲ့ဒါဒီမှာကျွန်မ order ဆိုတဲ့ key လေးပါဒီ keyboard ရဲ့ဒီဘက် space bar ရဲ့ဒီဘက်မှာရှိနေတဲ့ level မှာရှိနေတဲ့ order key လေးနဲ့ဆိုတာ print screen နဲ့ကိုတွဲနှိပ်ရင် print screen တည်တဲ့နှိပ်လို့ရတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်မဒါလေးကိုလည်း screenshot ရိုက်ပြပါမယ်ဒါဆိုရင်ကျွန်မအပြင်ကိုပြင်မထွက်တော့ဒီပေါ်မှာလည်း screenshot ရိုက်လိုက်ချင်တယ်ပေါ့နော်အဲ့ဆိုကျွန်မကတော့ဒီမှာရှိနေတဲ့ order key နဲ့ print screen နဲ့နှိပ်ရင်မနှိပ်ဘူးဆိုရင် print screen ကိုလည်းနှိပ်ထားမယ်သူ့ကိုနှိပ်လိုက်တဲ့အခါမှာသူကဘယ်လိုမျိုးမှအချက်ပြမှု blink ဆိုတာလေးလည်းမဖြစ်သွားဘူးเนาะအဲ့ဒါကျွန်မဒီတိုင်းနဲ့နှိပ်လိုက်ပြီးသွားရင်ကျွန်တော်ကဘာလုပ်မှာလဲဆိုရင်သူ့ကိုဘယ်နားမှာထားခြင်းလဲပေါ့နော်ဒါကျွန်မတို့နှိပ်လိုက်ပြီးသွားရင်တော့ကျွန်မ copy ယူပြီးသွားရင်အဲ့ဒါကျွန်မဘယ်မှာထားခြင်းလဲဆိုကျွန်မကဘယ်ကိုသွားခြင်းလဲဆိုကျွန်မကဒီမှာ word file တို့မဟုတ်ကျွန်မတို့ကြိုက်တဲ့နေရာတစ်ခုခုပေါ့နော်ကိုကဒီ PowerPoint မှာသုံးခြင်းလဲဆိုရင် PowerPoint ဖွင့်ပြီးသားပေါ်မှာချလို့လည်းရတယ်ဒါဆိုကျွန်မဒီမှာ word file လေးပေါ်မှာချပြန်မယ်အဲ့တော့ word file လေးပေါ်ကိုကျွန်မဒါဖွင့်ပြီးသားမဟုတ်လို့ကျွန်မဒီထဲမှာချလိုက်မယ် control V ဒါမှမဟုတ်ရင်ကိုက paste ဆိုတဲ့ဟာနဲ့ဒီဘက်က paste ဆိုတာနဲ့နှိပ်လို့ရအဲ့တော့ကျွန်မ shortcut ကို control V နဲ့သူ့ကိုချလိုက်မယ်ဆိုရင်ကျွန်မဒီလိုပုံလေးဒါဆိုရင်စောစောကျွန်မယူလိုက်တဲ့ screenshot ပုံစံလေးပေါ်လာတယ်ဒါဆိုရင်သူကလည်းစောစောလိုပဲသူက full screen အပြည့်ယူလာပါပဲအဲ့ညသူကတခါရဲတန်းပြီးတော့မစေထားဘူးသူက copy ပဲယူထားတာအဲ့တော့ကိုကအခုဒီလိုမျိုးမှချပြီးတော့မှဒီပုံလေးကိုလည်းပိန်းထားခြင်းနဲ့ဆိုရင်တော့ကျွန်တော်ဘာလုပ်မှာလဲဆိုရင်ဒီပုံပေါ်မှာကျွန်တော် right click နှိပ်မယ် right click နှိပ်ပြီးတော့မှကျွန်တော်တို့ရှေ့ကအတိုင်းပဲ save as picture အနေနဲ့သွားမယ်အဲ့တော့ save as picture နဲ့ကျွန်တော်တို့စေ့ခြင်းတဲ့နေရာလမ်းကြောင်းကိုရှာအမှာ folder ရေးဆောက်ပြီးတော့ကိုလိုချင်တဲ့နေရာကိုထည့်လို့ရတယ်ဒါဆိုကျွန်မဆောစောလို့ဒီ picture ဆွဲထားထဲမှာပဲဒီ screenshot ထဲမှာပဲကျွန်မစေ့လိုက်မယ်စေ့လိုက်ပြီးတော့ဒီနားမှာကြာတော့ကျွန်တော်တို့ဒါ S1 ပေါ့နော်ဒီလိုလေးထည့်လိုက်မယ်အပြင်ဒီမှာ save style အနေနဲ့ကြာဒါသူက PNG အနေနဲ့စေ့ရအဲ့လိုမှမဟုတ်ဘဲနဲ့ကိုကJPEG အနေနဲ့စေ့ခြင်းလဲဆိုတော့ကိုပြောင်းပြီးစေ့လို့ရတယ်ပေါ့နော်အဲ့တော့ကျွန်မ save လုပ်လိုက်အဲ့တော့ save လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ပြန်ကြည့်ကြည့်အောင်ဆောကကျွန်တော်တို့သွားတဲ့လမ်းကြောင်းကသူရှိနေရလားပေါ့နော်ကျွန်တော် picture ထဲမှာပြန်ကြည့်မယ်screenshot ထဲမှာဒါဆိုရင်တော့အခုကြည့်လိုက်ပါကျွန်တော်စေ့ထားတဲ့ဒါလေးကရှောင်နေပြီပေါ့နော်ဒါတော့ပြန်ပြီးတော့မဖွင့်တော့ပါဘူးဟုတ်ပြီဒါဆိုရင်အခုဟာကိုကျွန်မဒါကကြာတော့ကျွန်မ word file တစ်ခုပေါ်မှာပေါ့နော် copy paste လုပ်ပြီးတော့မှဒါကိုပြန်စေးရ word file မဟုတ်ဘဲနဲ့တခြားပေါ့နော်ကျွန်မ paint ဆိုတဲ့ဟာထဲမှာလည်းတွားပြီးတော့စေးပြီးတော့မှကိုပြင်ချင်တာပြင်ပြီးတော့မှလည်းစေးလို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်မဆောလိုပဲဒါလေးကို screenshot ထပ်ရိုက်ကြည့်မယ်နော် print screen နော် order တို့မဟုတ် print screen နဲ့နှိပ်တာမဟုတ်ရင် print screen တည်တဲ့နှိပ်ပါဒါဆိုရင်ဒီဟာလေးကိုကျွန်မကဒီဟာမှာဆိုရင်တော့ဒီဘက်ကဟာလေးကိုကျွန်မ
print screen လောက်လိုက်နော်သူ့ကိုနှိပ်ပြီးသွားကျွန်မကဘယ်မှာလဲဆိုရင်ဒီအောက်က Windows search bar ပေါ့နော်ဒီအောက်ဆုံးမှာရှိနေတဲ့ဒီညာဘက်အောက်မှာရှိနေsorry ဘယ်ဘက်အောက်ထောက်မှာရှိနေတဲ့ဒီ Windows search bar ကိုလည်းကျွန်မဘာလို့ရိုက်မလဲဆိုရင် paint ဆိုတာလေးရှာလိုက်နော် paint ဆိုတာနဲ့ဒါဒီ laptop တွေ computer တွေထဲမှာငကိုတွေကပါပြီးသားပေါ့နော် original ပါပြီးသား paint ဆိုတဲ့ application ကိုကျွန်မဖွင့်လိုက်ပြီးသွားရင်ဒီလိုလေးပေါ်လာဆိုရင်ကျွန်မက paste လုပ်ရင်လောက်ဒါမှမဟုတ်ရင် control V နဲ့ချလိုက်မယ်အဲဆိုရင်ကျွန်မအခု copy ယူလိုက်တဲ့ဟာလေးကဒီမှာ control V လေးနဲ့ပေါ်လာပြီနော်အဲ့မှာကျွန်မလိုချင်တဲ့အပိုင်းလေးတွေကိုဖြတ်ရင်ဖြတ်ကိုယ့်ကို crop လုပ်ပြီးတော့မှကိုလိုချင်တဲ့လောက်ကိုပိန်လိုက်ရတယ်ဒါမှမဟုတ်ဒီမှာ rotate တို့ resize တို့ဒီမှာ color fade တွေစသဖြင့် size တွေဒီမှာ shade တွေထည့်ချင်တာကိုယ့်ကိုမျိုးစုံပြင်လို့ရတယ်နော်ပြင်ပြီးသွားပြီဆိုရင်ကျွန်မကဟုတ်ပြီအဲဆိုကျွန်မဒီပုံလေးကို crop လုပ်လိုက်နော်ဒီကနေဒီအထိလေးပဲလိုချင်တာပါနော်ဒီလိုလေးလုပ်လိုက်အဲဆိုရင်ဒီဟာလေးပေါ့နော်ဒါလေးကို crop လုပ်လိုက်ဟုတ်ပြီဒီဟာလေးကိုကျွန်မဖြတ်လိုက်တယ်ဟုတ်ပြီဒီဟာလေးကိုကျွန်မဘာလုပ်ချင်တာလဲဆို save ဟုတ်ပြီနော်ဒါဆိုရင်ဒီအထိပဲလိုချင်တယ်ဆိုရင်ရတယ်ဒီအထိပဲကျွန်မဒါလေးကို save ချင်တယ်ဆိုကျွန်မဒီပေါ်မှာ file ထဲကနေ save နဲ့ပါလဲရတယ်ဒါမှမဟုတ်ရင်ဒီပေါ်က save ဆိုတဲ့ဒီ icon လေးကိုတော့နှိပ်လိုက်ရတယ်ပေါ့နော်အဲဆိုကျွန်မဒီ file ထဲက save ဆိုတာနဲ့တားလိုက်မယ်လုံးဝမ save ရသေးရဆိုတဲ့အတွက်ကျွန်မကသူကလမ်းကြောင်းပြောတယ်နော်ဘယ်မှာ save မှာလဲပေါ့အဲဆိုရင် तू ကတော့သူ့ရဲ့ format အတိုင်းပဲ picture တွေကိုတခါလေးလမ်းကြောင်းကတန်းရောက်သွားတယ်အဲဆိုရင်ဒီထဲမှာ save ချင်ဒီထဲမှာ save ပါနော်ဒါဆိုကျွန်မဒါ SS2 ဆိုပြီးတော့ပေးလိုက်မယ်ဒီမှာလည်းအဲ့လိုပါပဲ CF start နေနေဆိုရင်ကိုကြိုက်တဲ့ပုံစံလေးပြောင်းလို့ရတယ်ဒါဆိုကျွန်မဒီမှာ JPEG နဲ့ save လိုက်မယ်နော်အဲဆိုရင် save ဒါဆိုရင်သူ့ဘာသာသူကိုဘက်မှာတွားပြီးတော့ save နေပြီเนาะအဲဆိုကျွန်တော်ဒါလေးကိုပိတ်လိုက်เนาะပြန်ပိတ်လိုက်မယ်ဒါဆိုရင်သူ့ရဲ့လမ်းကြောင်းကိုတွားပြန်ကြည့်အောင်အဲ့ဒီထဲမှာရောင်မရောက်ကိုကြည့်လိုက်မယ်ဒါဆိုရင် picture ထဲမှာ screenshot ထဲမှာဆောကျွန်မဒီမှာပေါ့เนาะဒီဟာကြီးပေါ့ SS2 အနေနဲ့ကျွန်မ save ထားတာပေါ့เนาะဒီလိုပုံစံလေးပေါ့နော်ဒါကြဆောကျွန်မဒီမှာဒီဘက်ကတစ်ဖြတ်ကိုပါသွားတယ်ပေါ့နော်ဒါ crop လုပ်လိုက်ပြီးတော့ဒီကတစ်ဝက်ပါသွားတဲ့ပုံစံလေးဖြစ်သွားတာပေါ့နော်ဟုတ်ပြီဒီလိုမျိုးသွားပြီးတော့စေလို့ရတယ်ပေါ့နော်အဲပိတ်မှာကိုယ့်ကိုကြိုက်တယ်လို့စမ်းကြည့်ပြီးတော့ပြင်လို့ရတယ်ဒါကြပုံတွေကိုပြင်ပြီးတော့မှစေခြင်းတဲ့အခါမှာပိတ်နေကိုအရင်ဆုံးသွားချလို့ရတယ်ပေါ့နော်ဒါဟုတ်ပြီဒါဆိုရင်ဒါအခုကျွန်မပြောသွားတာကဒါက print screen ပေါ့နော် screenshot ကို copy ယူတဲ့နီးမှာကျွန်မ web ပေါ်မှာချပြရတယ်ဒါမှမဟုတ်ရင်အခုနောက်ကကြတော့ပိတ်ပေါ်မှာသွားပြီးတော့ချတယ်ပြီးတော့မှစေလိုက်တာပေါ့နော်ဟုတ်ပြီဒါဆိုရင်နောက်တတိယမြောက်တစ်ခုအနေနဲ့ကြာကျွန်တော်ဘယ်လိုသုံးပါလဲဆိုရင်ကိုလိုချင်တဲ့ area ကိုပဲ screenshot ယူရနေပေါ့နော်ဒါကြာပြောရရင် capture ပုံစံမျိုးပေါ့နော်သူကကိုလိုချင်တဲ့နေရာလေးကိုဖြတ်ပြီးတော့ပဲယူလို့ရတယ်ပေါ့နော်အဲ့လိုဟာလေးမှာဆိုရင်ဘယ်လိုမျိုးယူမလဲဆိုရင်တော့ကျွန်တော်နှစ်နည်းသုံးလို့ရတယ် Snipping Tool သုံးပြီးတော့လည်းယူလို့ရတယ်လို့ဒါမှမဟုတ်ရင် shortcut key ဖြစ်တဲ့ Window key နဲ့ Shift နဲ့ S နဲ့ပေါင်းပြီးတော့လည်းယူလို့ရတယ်အဲ့တော့ဒီအခုဒီမှာပြထားတာကတော့ Snipping Tool သုံးပြီးတော့လုပ်တဲ့နည်းလေးပေါ့နော်ဒီမှာဆိုရင်Snipping Tool မှာဒီ Snipping Tool လေးကိုကျွန်တော် Windows search bar မှာကျွန်တော်ဒီမှာ Snipping Tool ဆိုပြီးတော့လိုက်ပြီးတော့ရှာလိုက်မယ်။လိုက်ရှာလိုက်ဒီလိုလေးပေါ်လာရင်သူ့ကိုဖွင့်လိုက်တဲ့အခါမှာကျွန်တော်ကဒီဘက်ကပုံလေးဖြစ်လာတယ်။နော်ဒီပုံလေးမှာကျွန်တော် new ဆိုတာလေးကိုယူလိုက်ရင်ရတယ်ပေါ့နော်။ဒီဘက်က mode ဆိုတဲ့နေရာမှာကျွန်တော်တို့ဒီ rectangle ပုံစံနဲ့capture ယူမှာလားဒါမှမဟုတ်ကိုကြိုက်တဲ့ပုံစံပေါ့နော်အဲ့လိုယူလို့ရတယ်။အဲ့ဒါကျွန်တော်ဒီမှာ new ဆိုတဲ့ပုံစံလေးနဲ့ screenshot ယူတာလေးကိုပြမယ်နော်။အဲ့ဆိုတဲ့အတွက်ကျွန်တော်ကဒီဟာမှာအပြင်ကိုပြန်မထွက်တော့ဘူးကျွန်မကဒါဆိုရင် Snipping Tool လေးကိုကျွန်မဒီနားမှာရှာလိုက် search နော်ဒီ search bar လေးမှာကျွန်မ SNIPPING နော်ဒီမှာအဲ့လိုရရတာနဲ့ဒီလိုပုံစံလေးဒါလေးကိုကျွန်မဖွင့်လိုက်တဲ့အခါမှာသူကSnipping Tool ဒါလေးပေါ်လာတယ်เนาะဒီပုံစံလေးပေါ်လာတဲ့အခါကျရင်ကျွန်တော်ဒီမှာ new ဆိုတာလေးကိုယူလိုက်ရင်ရတယ်new မယူခင်ကျွန်တော်ဒီ mode မှာဒီမှာ rectangle snip ပေါ့เนาะဒါ rectangle snip ကကြတော့သူက default အနေနဲ့ကိုတွေကဝင်နေပြီးသားအဲ့လိုမှမဟုတ်ဘဲနဲ့ full screen snip တို့ window တို့เนาะ free form snip တို့ဒါတွေနဲ့လည်းသုံးလို့ရတယ်ပေါ့เนาะဒါဆိုကျွန်မ rectangle snip ကိုပဲဒီတိုင်းပဲယူလိုက်မယ်ယူပြီးသွားရင် sorry ဒီမှာ new ဆိုတာလေးကိုကျွန်မနှိပ်လိုက်ပါနော်နှိပ်လိုက်ပြီဆိုတာနဲ့သူကဒီလိုမျိုးလေးပေါ်လာတယ်နော်အဲ့လိုမျိုးလေးဖြစ်သွားရင် screen နဲ့မှိန်လာရတယ်ဘာမှမဖြစ်ဘူးအခုဒီလိုမျိုးဒီဘက်ကိုရောက်လာဒီလိုအပေါင်းပုံစံလေးအခုမြင်နေရဆိုမိတ်ဆွေတွေကကိုလိုချင်တဲ့ area လေးပဲ snip လုပ်မယ်ဆိုကျွန်မဒါကနေဒီအထိလေးကို snip လုပ်လိုက်အဲ့ဆိုရင်သူကသူဆက်ပေါ်နေတဲ့ဟာလေးပျောက်သွားပြီအဲ့ဆိုဒီကနေဒီကိုကျွန်မ snip လုပ်လိုက်တဲ့အခါမှာသူက auto သွားပြီးတော့ snipping tool တွေကိုတစ်ခါလေးတန်းရောက်သွားတယ်ဒီလိုပုံစံလေးအဲ့ဆိုရင်ကျွန်မတို့ရှိကအတိုင်းပဲဒီမှာကျွန်တော်တို့ကိုလိုချင်တဲ့ဟာလေး color လေးတွေနောက်ကအဲ့လိုမျိုးလေးလိုက်ပြင်လို့ရတယ်မပြင်ချင်တော့ဒီတိုင်းပဲဆို
ဆိုရင်ကျွန်တော် save မယ်เนาะသူက snipping tool တွေကိုရောက်တယ်ရောက်ပြီးတော့မှ save လို့ရတယ်เนาะဒီမှာ edit မှာလည်းဒီမှာ tools တွေ pen တို့ highlighter eraser တွေဒီမှာပါပြီးသားပြီပေါ့เนาะအဲ့ဒါတွေနဲ့သုံးလို့ရအဲ့ဆိုရင် save မယ် save တဲ့အခါမှာကျွန်တော်ဒီကနေနှိပ်လဲရတယ်ဒါမှမဟုတ်ရင်ဒီက save as ကို file ထဲက save as ကိုတွားပြီးတော့နှိပ်လဲရတယ်ပေါ့เนาะအဲ့ကျွန်တော် file ထဲက save as နဲ့တွားမယ်ဒါမှမဟုတ်ရင် control s shortcut key အဲ့ဆိုရင်သူ့ကိုလည်းဆက်လို့ပဲသူ့ရဲ့လမ်းကြောင်းကဘယ်ထဲကိုပဲရောက်လဲဆို picture ထဲကိုပဲတွားတယ်အဲ့ဒါမှကိုက picture ထဲမှာမ save ခြင်းတခြားထဲမှာတွား save ခြင်းဆိုရင်တော့ရပါတယ်ကိုလိုချင်တဲ့လမ်းကြောင်းပြင်ပြီးတော့ save လို့ရတယ်ပေါ့နော်ဒါဆိုရင်ကိုယ့်ရဲ့ file name ကသူကကျွန်တော်ကကိုလိုချင်တဲ့ area တွေမှာဖြတ်ထားတဲ့အတွက် capture ပုံစံလေးဖြစ်နေတဲ့အတွက် file name က capture ဆိုပြီးတော့ဖြစ်နေတယ်ဒါဆိုကျွန်တော်ကဒီမှာကိုကြိုက်တဲ့လိုနာမည်ပေးလို့ရတယ်နော်ကျွန်တော် capture 1လို့ပေးလိုက်မယ် save type ကလည်း jpeg file ဖြစ်တယ်အဲဆိုရင် jpeg file မဟုတ်ဘဲနဲ့ကျွန်တော် png နဲ့ save ခြင်းလည်းရတယ်နော်အဲဆိုရင်အတွက်ကျွန်တော်ဒီမှာ save လိုက်အဲ့တော့ဒီမှာမိတ်ဆွေတို့ကဆော့ရှေ့မှာကကျွန်မ save ထားတဲ့ပုံကြီးရှိရတာနဲ့ဘာလို့ဒီမှာဒီပုံနဲ့ပေါ်တာလဲဆိုရင် jpeg file အမျိုးအစားဒီမှာဒီပုံနဲ့ရှိသေးလို့ပါနော်ဘာလဲဆိုရှေ့မှာကျွန်မ save ခဲ့တဲ့ဟာရ png type တွေနဲ့ဖြစ်နေတဲ့အတွက်ဒီမှာ jpeg ဆိုရင် file ကတစ်မျိုးနဲ့ရှိနေသေးတဲ့အတွက်အခုဟာနဲ့ save မှာပါနှစ်ပုံဖြစ်မှာပေါ့နော်ဒါဆိုရင် save ဆိုပြီးတော့ကျွန်မ save လိုက်ဟုတ်ပြီဒါဆိုရင်ကျွန်မသူ့ကိုအဲ့ဒီထဲမှာရှိမရှိပြန်ပြီးတော့ကြည့်မယ်ဒါဆိုရင်ဒါလေးကို save ပြီးလိုက်ဆိုရင်ကျွန်မဒါလေးပြန်ပိတ်လိုက်ရတယ်နော်အဲဆိုရင်ကျွန်မကဒီထဲကိုပြန်ပြီးတော့ဖွင့်ကြည့်ကြည့်ရအဲဆိုတော့ဒီမှာpicture ထဲမှာကျွန်မတို့ screenshot အဲဆိုရင်ကျွန်မဒီမှာ capture 1ဆိုပြီးတော့ကျွန်မ save လိုက်တဲ့ဟာလေးပေါ့နော်ဒီဟာလေးကဒီလိုလေးပြန်ပေါ်လာမယ်ပေါ့နော်ကိုယ့်ကိုပြန်ဖွင့်ကြည့်လို့ရတယ်ဒီဟာလေးပေါ့နော် snipping tool သုံးပြီးတော့ save လိုက်တာဟုတ်ပြီဒါဆိုရင်နောက်တစ်ခုပြန်သွားရအောင်ဒါကကြတော့ကျွန်မတို့ကဒါက snipping tool သုံးပြီးတော့မှလိုအပ်တဲ့ area ကို screenshot ယူရတယ်။နောက်တစ်နည်းကကြတော့ shortcut key ဖြစ်တဲ့ window နဲ့ shift နဲ့ s နဲ့ပေါင်းပြီးတော့သုံးတဲ့နည်းလေးဒါလေးပေါ့နော်။ဒါမှကြတော့ window နဲ့ shift နဲ့ s နဲ့သုံးတဲ့နည်းလေးမှာဆိုရင်ကျွန်တော်တို့ဒီမှာ window key လေးရယ် shift ဆိုတဲ့ key လေးရယ်ဒီ keyboard ကအခရာဒီ alphabet S ဆိုတဲ့ alphabet လေးရဲ့3ခုကိုပေါင်းပြီးတော့မှနှိပ်လိုက်မယ်။အဲ့လိုမျိုးနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ကသူ့ကိုကြတော့ကျွန်တော်တို့ဒီလိုမျိုးနှိပ်လိုက်ပြီဆိုရင်သူလည်းဆော့ဆော့လိုပဲ capture ပုံစံမျိုးလေးကိုလိုတဲ့ area ကိုဆက်ရအောင်အဲ့တော့ကျွန်မဒီမှာအပြင်ကိုပြန်မထွက်တော့ဘူးဒီမှာလည်းကျွန်တော်လုပ်ပြပါမယ်။အဲ့တော့ window ရဲ့ shift ရဲ့ S ရဲ့ပေါ့နော်။အဲ့လိုလုပ်လိုက်တာနဲ့ဒီလိုပုံစံလေးကြာလာเนาะအဲ့တော့ကျွန်တော်တို့ဒီပုံမှာရှိရဲဒါကကြတော့ပုံမှန်တိုင်းဆိုရင် rectangle snip အနေနဲ့ default အနေနဲ့ဝင်နေအဲ့လိုမှမဟုတ်ဘူးကျွန်တော်တို့လိုချင်တဲ့ဟာလေးပေါ့နော် free form snip ဆိုတာလေးယူနေတာဒါမှမဟုတ်ရင် window snip ဒီဟာက full screen window snip နဲ့ full screen snip ကကျွန်တော်တို့နှစ်ခုစလုံးကတော့အကုန်လုံးကဒီ window ကြီးတစ်ခုလုံးယူတဲ့ပုံစံပါပဲပေါ့နော်အဲ့ဆိုတော့ကျွန်တော်တို့ကဒီမှာဒီ rectangular snip နဲ့အရင်ဆုံးယူပြမယ်ပေါ့နော်အဲ့ဒါကျွန်မဒီ area လေးကိုပဲယူမယ်ဒီကနေဒီအထိလေးကိုပဲဒါလေးကိုပဲဖြတ်ယူလိုက်ဟုတ်ပြီနော်အားလေးကိုဖြတ်ယူလိုက်ဖြတ်ယူလိုက်ပြီးတော့ရင်သူကဒီနားမှာဒီလိုလေးပေါ်လာတယ်နော်snip save to clipboard ကို save မှာတော့ snip ရဲ့ clipboard ကို save မှာဆိုကျွန်မဒီဟာလေးကိုတွားပြီးတော့ဝင်လိုက်ပါနော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်မကတစ်ခုခုပေါ်မှာချပြီးတော့မှဟို save at picture နဲ့လုပ်လိုက်ရတာဆိုရင်ဒီထဲကနေ save နေတယ်ဆိုရင်တော့သူ့ကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါကျရင်တခါလေး snipping tool တွေကိုရောက်သွားတယ်နော် snipping tool တွေကိုရောက်သွားဆိုရင် share အတိုင်းပဲကျွန်တော်တို့သူ့ကို save မယ်နော်အဲ့တော့ snip and sketch ဆိုတဲ့ပုံစံလေးကိုသူကရောက်သွားတယ်ကျွန်တော်တို့ကအဲ့ဆိုရင်ဒီ snip and sketch ဆိုတဲ့ဟာထဲမှာကျွန်တော်တို့လိုချင်တဲ့ဟာတွေကိုဒီမှာကောက်ကိုချယ်လို့ရတယ်เนาะအဲ့လိုပုံစံလေးနဲ့သုံးကြည့်လို့ရတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ save မယ်ဆိုရင်ကျွန်တော်တို့ဒီမှာ save ပုံစံလေးပေါ့နော်ဒါလေးကိုနှိပ်မယ်ဒါမှမဟုတ်ရင် keyboard ရဲ့ shortcut key control s သုံးလို့ရတယ်ဒီကနေ save လိုက်မယ်save မယ်ဆိုကျွန်တော်တို့ဆော့ဆော့လို့ပဲသူကလမ်းကြောင်းเนาะ picture လေးကိုပဲရောက်ပါတယ်ဒါဆိုရင်ဒီမှာဆိုရင်ဒါ capture 2လို့ကျွန်မနှိပ်လိုက်เนาะအဲဆိုရင် png အနေနဲ့သူ save အဲဆိုရင်ဒါကသူ့ရဲ့ဒီဘက်လမ်းကြောင်းကိုရောက်သွားပါလိမ့်မယ်เนาะကျွန်မမဖွင့်ပြတော့ပါဘူးပြီးပြီဆိုရင်ကျွန်တော်ဒါလေးကိုပိတ်ပြလိုက်လို့ရတယ်ပေါ့နော်ဟုတ်ပြီဒါကကြတော့ကျွန်တော်တို့ window shift နဲ့ s နဲ့ကိုပေါင်းပြီးတော့နှိပ်တာအဲ့ဒါကကျွန်မအခုဖမ်းပြတဲ့ဟာတွေက rectangular ပုံစံနဲ့ဒီလိုအပ်တဲ့ area ကိုယူတာအဲ့လိုမှမဟုတ်ဘဲကျွန်တော် free form လေးနဲ့ပုံစံလေးသုံးပြမယ်เนาะအဲ့တော့ window shift s နဲ့ပဲကျွန်တော်ယူလိုက်မယ်ယူလိုက်ပြီးသွားရင်ဒီလိုလေးကြာလာမယ်အဲ့တော့ကျွန်မဒီမှာ free form snip ဒါလေးနဲ့ကြည့်မယ်အဲ့ကြတော့ကိုလိုချင်တဲ့နေရာလေးပဲလုပ်လို့ရအဲ့တော့ကျွန်တော်ဒီမှာဒီလိုမျိုးလေးနော်ကိုလိုချင်တဲ့နေရာလေးကိုကြိုက်တယ်လို့ကျွန်တော်ဒီလိုပုံစံလေးနဲ့ဆွဲလိုက်ဒီလိုမျိုးလေးအဲ့ဒါကိုမှကျွန်တော်ကအခုဒီပေါ်မှာသွားပြီးတော့လည်းစေလို့ရတယ်ဟုတ်ပြီနော်ဒီပေါ်မှာဆိုရင်တခါတည်းဆော့ဆော့လိုမျိုးဒီလိုမျိုးလေးကြာနေတယ်အဲ့ဒါမှပုံနေနဲ့စေမယ်ဆိုရင်ဆော့ဆော့လိုပဲသွားပြီးတော့စေလို့ရတာဆိုစေကြည့်အောင်နော်ဒါဆိုရင်သူ့ကိုလည်းဆော့ဆော့လိုပဲစေကြည့်လိုက်မယ် capture 3ပေါ့နော် capture 3နဲ့ save လိုက်ဟုတ်ပြီဒါဆိုရင် save ပြီးသွားရင်သူ့ကိုပြန်ပိတ်ပြီးသွားရင်ကျွန်တော်တို့ဒီမှာသူ့ထဲကိုပြန်ဝင်ကြည့်အောင်အဲ့တော့ picture ထဲမှာသူရှိနေမှာပေါ့နော်အဲ့တော့စ
screenshot ဒီမှာ capture 3ဆိုပြီးတော့ဒီပုံလေးကသူရှိနေရပါတော့ဒီပုံလေးလိုက်ကျမတို့စေထားဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျမတို့အခုဒီမှာစေပုံစေနည်းလေးအကုန်လုံးပြည်စုံသွားပါပြီเนาะဒီမှာဆိုရင်ဒီစေပုံစေနည်း3နည်းရှိတယ်အဲ့တော့ full screen shot ယူနေသူကတခါတည်း full screen shot ယူရတဲ့ window key နဲ့ print screen နှိပ်လိုက်တာနဲ့ blink ဖြစ်ပြီးတော့တခါတည်း picture တွေကိုတန်းရောက်တယ်နောက်တစ်ခုကကျတော့ screen shot ကို copy ပဲယူထားတယ်နော် copy ယူထားတာကျမတို့ဘယ်လိုအချိန်လေးမှာတောင်းလဲဆိုရင်ကျမဆိုရင်ဒီနည်းကိုကျတော့ဒီပေါ့ဒီအချက်ပြပေါ့နော်ကိုကတရားရုပ်ကိုတစ်ခုခု screenshot လေးပို့စရာရှိတယ်ဆိုရင်ကျွန်တော်ကဒါလေးကိုတစ်ခါ print screen လေးတစ်ခါတန်းနေတယ်တန်းနေပြီးကိုချနေတဲ့နေရာဒီ desktop ပေါ်မှာ laptop ပေါ်မှာ Telegram တို့ Viber တို့ဒါမှမဟုတ် Messenger တို့ရှိနေခဲ့တယ်ဆိုရင်ကိုက app ပေါ်မှာတွားပြီး paste ဆက်လိုက်တာနဲ့ပုံက app ပေါ်တစ်ခါလေးတန်းရောက်သွားတယ်ပေါ့နော်ဒါဟိုပြောရရင်ကိုယ့်ရဲ့ folder လမ်းကြောင်းကနေတွားပြီးတော့ send လုပ်ဖို့အတွက်ရှာကြတယ်လို့ပေါ့နော်ပုံတွေပို့ခြင်းနဲ့ဆိုလိုက်ရှာနေကြလို့ချက်ချင်းယူပြီးတော့ဒီကနေပို့လိုက်တာပေါ့နော်အဲ့လိုမျိုးနေပေါ့နော်အဲ့လိုလုပ်တဲ့အခါဒီနည်းတွေကပို့အဆင်ပြေနောက်နံပါတ်3ကကျတော့ Snipping Tool သုံးတာနဲ့ Window Key Shift S သုံးတာနဲ့ဒါကြတော့လိုအပ်တဲ့ area ကိုပဲ screenshot ယူတဲ့နည်းဖြစ်ပါတယ်အဲ့တော့ဒီ3ခုမှာဒီ လိုအပ်တဲ့ area ကို screenshot ယူရလေးကြာကျမတို့ဒီတခုခုပေါ့နော်ပြချင်တဲ့အပိုင်းလေးကိုပဲပြတဲ့အခါမှာသုံးတယ်ဆိုတော့ဒါလေးကလည်းအဆင်ပြေအဲ့တော့ဒီ3ခုမှာပြောချင်တာကဒီနောက်ဆုံးနံပါတ်3ဖြစ်တဲ့အားမှာကျမတို့ဒီ Window Key နဲ့ဒီ shortcut key ဖြစ်တဲ့ Window Shift S ကိုသုံးတဲ့အခါမှာတခါတလေကြာရင်မရတော့ဘူးเนาะသူ့ကိုနှိပ်လို့မရအောင်ဘာဖြစ်လို့အဲ့လိုအချိန်မျိုးမှာနှိပ်မရလဲဆိုတော့ကျမတို့ကမြန်မာစာ font เนาะကျမတို့ဒီ keyboard မှာစာရိုက်တယ်ပေါ့နော်အင်္ဂလိပ် font နဲ့မြန်မာ font အခုအပြောင်းကိုဘာနဲ့တုံးလဲဆိုရင် control shift နဲ့အခုအပြောင်းလုပ်တယ်အင်္ဂလိပ် font နဲ့မြန်မာ font เนาะအင်္ဂလိပ် font လိုက်နေနဲ့မြန်မာစာကြီးမှာတွဲရရမယ်ဆိုကျမတို့က keyboard ရဲ့ control နဲ့ shift ကိုတွဲနှိပ်ပြီးတော့ပြောင်းလိုက်တယ်အဲ့လိုအခါမျိုးမှာဆိုရင်ကျမတို့ကအင်္ဂလိပ်စာရိုက်နေတဲ့အချိန်မှာ Windows Shift S နဲ့ screenshot ယူရင်ရတယ်เนาะဒီလိုအပ်တဲ့ area ကို screenshot ယူတဲ့အခါမှာအင်္ဂလိပ် font ဖြစ်နေတဲ့အခါမှာဒီဟာကိုဒီ key တွေသုံးလို့ရတယ်ဒါပေမဲ့မြန်မာ font ဖြစ်နေတဲ့အခါကျရင်ကျမ Windows Shift S ကိုနှိပ်လိုက်တဲ့အခါကျရင်ကျမတို့သုံးလို့မရဘူးเนาะအဲ့ဒါလေးတခုကတစ်ချက်တတိထားမယ်ပေါ့နော်အဲ့လိုမျိုးခါကြရင်သူကမရဘူးလုံးဝတုံးဆိုပြီးတော့သူကအဲ့လိုမျိုး notification အချက်ပေးတဲ့နေကျမ alarm တန်လေးမြည်တယ်ပေါ့နော်အဲ့လိုခါမျိုးကြရင်မရအဲ့ခါကြရင်ကိုကဒီလို shortcut key နဲ့တွားပြီးတော့ယူနေတဲ့အခါမှာဟာမရပါလားဖြစ်နေတဲ့အခါကျရင်အဲ့ဒါကဘာဖြစ်လို့လဲဆိုရင်เนาะကျမတို့ဒါကမြန်မာ font ဖြစ်နေလို့ပေါ့နော်မြန်မာ fontပြောင်းနေတဲ့အခါမျိုးမှာကွာမြန်မာ font control shift ကိုနှိပ်ထားနေအဲ့ဒီအခါမျိုးမှာဆိုရင်ဒီလိုscreenshot ယူလို့မရတဲ့ပြဿနာလေးရှိပါတယ်ပေါ့နော်ဟုတ်ကဲ့ဒါကတော့ကျမတို့ကွန်ပျူတာမှာ screenshot ယူတဲ့အခါမှာကျမတို့ဒီလိုမျိုးနည်းလမ်းလေးနဲ့အလုပ်တကူ screenshot ယူပြီးတော့စေထားနိုင်တယ်ဆိုတာကိုပြောပြခဲ့ရလည်းဖြစ်ပါတယ်ရှင်အလုံးမဲ့ကြည့်ရှုပြီးတော့အဆင်ပြေကြပါစေကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်